Alo Miglaba Mesue, Lisu Investment Company ga ne chozo ba khmyar. Choro Lisu Investment Company de choro ba chang ji choro Lisu Investment Company ko ti thaw ya de le so yi choro Lisu Investment Company ti thaw ya chin a phit no. Choro company the ma yin ni myaw na le lu a lo ko a chou ri ya shi pho ta phit ba. Ta chou tu ri pa san shi de tru poa law ma lou nai de twe. Poa law ma lou nai de tu a twe po choro Lisu Investment Company ga ni choro lou pe ni na phit ba. ကျတို့မိတ်ဆွေတို့ကကျတို့ Lisu Investment Company မှာရင်းနှီးလာမယ်ဆိုဘယ်လိုရမလဲဆိုတော့ကျွန်တော်ရှင်းပြသွားမှာဖြစ်ပါတယဒီအောင်ကပါလဲဆိုတော့လိလာတယ်တကယ်စိတ်ချမကန်တဲ့ကုမ္ပဏီမှာသူကရင်းနှီးမြှုပ်နှံတယ်ဥပမာဘန်တွေမှာပေါ့အမှတ်ခံပေးတဲ့ကုမ္ပဏီမှာသူရင်းနှီးမြှုပ်နှံထားတဲ့ဆိုရင်သူကပါလဲဆိုရင်အမြဲတမ်းသူ့ပတ်စံတွေဘန်ထဲမှာဖြစ်ဖြစ်အမှတ်ခံတဲ့ကုမ္ပဏီမှာရင်းနှီးမြှုပ်နှံထားတိုင်းကြာတိုင်းသူကကြာလေလေသူကပတ်စံပို့ပွားလေလေထက်မှာဖြစ်တယ်โอเคနောက်တစ်ခုဥပမာဒီအောင်ကသူကဒီတောင်းကိုရင်းနှီးမြှုပ်နှံထားတော့ကြောင်းသူကပါလဲဆိုရင်အလာတိုင်းတော့ဝင်ွေရှိတယ်လတိုင်းတော့ပါလေဒီပတ်စံนี่ပွားလာတော့မှာဖြစ်ပါတယ်နော်ပွားလာတော့မှာဖြစ်ပါတယ်ဆိုတော့ तू invest လုပ်ထားတဲ့ company ကနေ तू ကအမြင်နာဝင်ွေရတော့ကြောင့် तू ကပါဖြစ်လာတယ် तू site ထားတဲ့အပြင်ဥမာကွာ तू site ထားတဲ့အပြင် तू ရင်းနှီးထားတဲ့အရာအားလုံးဒီပါလေအပြင်ပေါက်လာဖြစ်တယ် site ထားတဲ့အရင်အားလုံးကအပြင်ပေါက်လာပြီးမှ तू ကအမြင်နာအနာကမှာပေါ့ तू ကပေါ်မှာလည်းဝင်ဝင်ရှိသွားမဲ့လူကြောက်ဖြစ်လာတယ်ဆိုတော့ကျွန်တော်တွေ့အာကျွန်တော်ပြောပြသွားချင်ပါတယ်ဒီမှာကြည့်နောက်တစ်ခုကဒီအောင်အောင်နဲ့မောင်မောင်ရဲ့ပတ်စံဘယ်လိုပွားလာတယ်ဆိုတော့ကျွန်တော်ပြောပြဥမာဗျာဒီမောင်မောင်ကပါလဲဆိုရင် तू ကအရန်ကြောက်တယ်ပတ်စံတသောင်းကိုရင်းနှီးမြှုပ်နှံဖို့ကြောက်ပြီးမှရှုံးရှုံးသွားမှအရန်ကြောက်တော့ဒီ safety locker ထဲမှာပဲထည့်ထားတယ်ဒါပေမဲ့ तू ကဘယ်လိုမျိုးအခြေအနေမျိုးမှာပဲရှိရှိဒီ safety locker ထဲမှာပဲထည့်ထားကြောက် तू ပတ်စံကဘယ်တော့မှလည်းမပွားလာသလိုပေတော့မှလည်းဘာဖြစ်သွားမှာမလဲမရှုံးရှုံးတော့ဘူးတတောင်းအောင်တတောင်းမယ်ကြာမှာဖြစ်တယ်သူပတ်စံကဘလို့ဖြစ်သွားမလဲဆိုရင်တတောင်းအောင်တတောင်းမယ်တော့တော့ကျွန်တော်ကြည့်သွားမယ်ဒီမောင်မောင်နဲ့အောင်ရဲ့ငွေတတောင်းကိုကျွန်တော်ဘလို့ပွားလာတယ်ဆိုကျွန်တော်ဆက်ပြီးပြောပြတယ်ဟုတ်မှာဒီမောင်မောင်ကဘာလဲဆိုရင်သူတတောင်းရင်းထားတဲ့ဒီပတ်စံတတောင်းအောင်ကဒီတတောင်းထည့်ထားတဲ့ခုနပြောသလိုပဲတတောင်းထည့်တဲ့ဒီပတ်စံတတောင်းကဘယ်လိုချိန်နေမှုပဲရှိရှင်နောက်လာမဲ့ဘယ်နည်းပဲဖြစ်ဖြစ်တတောင်းအောင်တတောင်းပဲဘယ်လိုနည်းနဲ့မှပွားလာဖို့အချိန်နေမရှိဘူးဒါပေမဲ့ဒီအောင်ကဘာလဲဆိုရင်ဒီတတောင်းရင်းနှီးထားတော့ကြောင့် तू ကနောက်လာမဲ့3နှစ်မှာတတောင်း6တော့ဖြစ်သွားမယ်ဘာလဲဆိုရင် तू ရဲ့ percent က 20% ရခန့်တော့ ਨੇ လာနှစ်တိုင်း return ဖြစ်မယ်ဆိုပေါ့နော်တတောင်း6တော့ဖြစ်သွားမှာဖြစ်တယ်ကြည်ဒီမှာကြည်ဘယ်သူကဒီလူနည်းကဘယ်သူကပို့ပြီးမှ smart ဖြစ်တယ်လဲဘယ်သူကပို့ပြီးငွေကြီးကိုစင်မခက်ခွက်တော့တော်တယ်လဲဆိုရင်မိတ်ဆွေဒီမှာကြည်ပါ
အောင်အောင်ကတော့တကယ် best ဖြစ်တယ်ဒါကကိုယနေ့ကျွန်တော်မိတ်ဆွေတို့မေးချင်တယ်မိတ်ဆွေကအောင်အောင်လားမအောင်လားဒါကိုယ့်ကိုမေးကြည့်ပါကိုယ့်ကိုဖြေကြည့်ပါနော်နောက်တစ်ခုကဘာလဲဆိုရင်မိတ်ဆွေအောင်အောင်ကယင်းနီးမြုံတာထောက်တော့ကြောင့်ဘာလဲဆိုရင် तू ကအမြင်နဲ့သူ့ပတ်စံကိုပွားလာတဲ့တော့ကြောင့်ပို့မိသားစုလေးဖြစ်သွားနိုင်မယ်ဟုတ်တော့မလားတကယ်တာရတဲ့အိလေးဝင်နိုင်လာမယ်ပြီးတော့မိသားစုလေးကိုတည်ထောင်နိုင်မယ်သူထောင်နိုင်မယ်နော်ကလေးတွေနဲ့မိသားစုနဲ့ပျော်ရွှင်တဲ့ဘဝကိုဖြစ်သွားမယ်။ဘာကြောင့်လဲဆိုကျွန်တော်ပြောပြမယ်။အခုလင်မယားတော်တော်များများအိမ်ထောင်ရေးမှာစကားများနိုင်ရချင်အကြောင်းရင်းမတက်အမ်ဟွာတကယ်ကောင်းမှုမနေရချင်အကြောင်းရင်းကပါလဲဆိုဒီငွေကြီးကိုစီမံခန့်ခွဲခြင်းမရှိဘဲနဲ့ကြိုက်တယ်လို့သုံးထားတယ်။ရနိုင်တဲ့အချိန်မှာကြိုက်တယ်လို့သုံးထားတော့ကျွန်တော်တို့လာမဲ့နေ့တွေမှာအို့မှာအိမ်ထောင်ရေးတဲ့ကလေးတွေနဲ့အိမ်မှာနေရမယ့်အချိန်မှာဘာဖြစ်တော့လဲဆိုကျွန်တော်ဝါရှာတွေ့ရှာနေရတယ်အစီအမံပြလို့စကားမရတာဖြစ်တယ်အဲ့ဒါဘာကြောင့်လဲဆိုရင်ကျတို့ပတ်စံငွေကြီးတွေကိုကျတို့မရင်းမနေထားတာအပေါ်လဲရင်းနှီးမြှုပ်နှံခြင်းမရှိဘဲနဲ့ကြိုက်တယ်လို့ဖြုံးထားတဲ့အကြောင်းဖြစ်တယ်ဆိုတော့ကျွန်တော်ပြောချင်တာဖြစ်တယ်ဒါကြောင့်မိသားစုအောင်ကဘာဖြစ်သွားမလဲဆိုရင်မိသားစုနဲ့ဟုတ်လားမလားအိမ်နဲ့ခြံနဲ့ကားနဲ့နေနိုင်တော့မှာဖြစ်ပါဘာကြောင့်လဲဆိုတော့ရင်းနှီးမြှုပ်နှံထားခြင်းဤဘာလဲရှေ့နာကအတွက်ပါပြောလဲကျွန်တော်ကတော့ပြောထားတယ်ပန်းဒီပြစိုက်ထားတဲ့နေအတူတူပဲပန်းဒီမြေစိုက်ထားတယ်လေဗါလဲကျွန်တော်ကစားရမှာဖြစ်တယ်ဆိုစားရတော့ဗါလဲဝါဆိုစားရတော့မှာဖြစ်တယ်ဒါကြောင့်မိတ်ဆွေကျွန်တော်တို့ရဲ့ဒီဗီဒီယိုလေးကိုမိတ်ဆွေနှိမ့်တက်တယ်ဆိုရင်မိတ်ဆွေတကယ်ချင်းညီကလေး invest အပါလဲ invest လုပ်ဖို့လို့ဖိတ်ခေါ်ပါတယ်မျှလည်းမျှဝေပေးပါအသိပညာလေးလည်းပြီးသွားပါဒါကြောင့်ကျွန်တော်ပြောချင်တာတာယာတဲ့မိသားစုဖြစ်ခြင်းရှိနာကမှာပန်းဒီပြူပန်းဒီအတီးကိုကောင်းအောင်စားချင်တယ်ဆိုရင်အပြင်မြင်းများဆိုင်ပါအပြင်ဆိုင်ထားပါဆိုတော့ကျွန်တော်ပြောချင်တာဖြစ်တယ်ဒါကြောင့်ငွေကြီးကကျွန်တော်ရှိမှာလိုလောက်လောက်ရှိလာတဲ့အချိန်မှာဝင်ငွေတွေရှိလာတဲ့အချိန်မှာတာယာတဲ့မိသားစုဖြစ်လာမယ်ကောင်းမွန်နေနိုင်လာမှာဖြစ်တယ်နော်ဒါကအများအားဖြင့်ကတာယာဆိုမနေနိုင်ငွေကြီးအများကြီးရှိတော့များလဲမနေနိုင်တာဟာလည်းရှိပါဒါပေမဲ့ကိုတကယ်ချစ်တဲ့လူနဲ့တကယ်အရင်တံပိုးထားတဲ့မိသားစုတစ်ခုလိုချင်နေဆိုရင်ကျွန်တော်ဒါအတင်ငါးဆက်တစ်ခုဖြစ်တယ်ဆိုတော့ကျွန်တော်ပြောချင်တာဖြစ်တယ်။တံပိုးထားတဲ့မိသားစုတွေကတော့တာယာတော့မှဖြစ်တယ်။တံပိုးမထားတဲ့မိသားစုကဘယ်လောက်ပဲပတ်စံရှိရှိတာယာမှမဟုတ်ပါဘူး။ဟုတ်လားမလား?ကြည့်တကယ်တင်ကဝမ်းမြောက်ဖြစ်နေဆိုရင်ယင်းမျိုးနံပါတ်လို့ကျွန်တော်ပြောချင်တာဖြစ်တယ်။ဒါကြောင့်မိတ်ဆွေကကျွန်တော်တို့ရဲ့ငွေချင်းနဲ့ပတ်သက်တဲ့ဟာပို့ပြီးမှလိမ့်လာတဲ့ချင်းကျွန်တော်ရဲ့page လေး like လုပ်ထားပါ follow လေးလုပ်ပါတကယ်ချင်းကိုလေး share လုပ်ထားပါဥမာကျွန်တော်တို့မှာလည်းအမြဲတမ်းတင်ပြနေငွေကြီးနဲ့ပတ်သက်တဲ့ဟာတွေတခြားကိစ္စတွေကျွန်တော်အားလုံး YouTube မှာလည်းတင်ပြနေတာဖြစ်တယ်ကျွန်တော်ရဲ့ YouTube channel ကိုလည်း subscribe လုပ်ပေးပါအောက်မှာပဲဖြစ်ကျွန်တော် link ချထားပေးမှာဖြစ်ပါတယ်တကယ်တော့မိတ်ဆွေကကျွန်တော် community မှာ invest လုပ်ချင်တဲ့ဆိုရင်လည်းကျွန်တော်ကမိတ်ဆွေတို့ကိုလဲလဲဆိုတာကြိုးစားပါတယ်လို့ဒီမှာပဲ